Mandalay FM, Team Radio, near and dear. တိတ်ဆိုင်မွေးပြီဆိုရဲကွာဒီလားနာမည်တော့ပေးကြရဲဥမာရွှေခဲတို့ချက်တွေဆိုရင်ရွှေခဲကွာဘုံဘုံမဲ့တာတည်မလားသူရဲ့ common name ပဲအဲဟွာနောက်ပြီးတော့ခွေးဆိုရင်ညိုနေညိုမအဲကြာနေကုတ်ကြာအဲ့လိုမျိုးကွာကြာကြာအကြာအတမဲ့ကုတ်ကြာဆိုရင်ညိုမဒါနဲ့ကြောအဲ့လိုမျိုးရှိရပါအဲ့လိုခွေးယူနေမှာဆိုရင်လည်းအဲ့လိုမျိုးထူးထူးခြားခြားပေးနေမှာရှိမှာဥမာအစည်းဆိုရင်လည်းဘုံဘုံလို့ပေးထားတယ်အဲ့ထူးဆန်းနေပြောပါဘုံဘုံဆိုဘုံဘုံတို့တော့တောင်းရကုန်မွေးတော့မယ်ဆိုလေနာမည်လေးစဉ်းစားစဉ်းစားကြောင်ချာရေးဆိုင်နေဘုံမိုးရဲ့အမအကြီးဆုံးလေးကိုကြာ QT လို့ပေးရတယ်ဘာလို့လဲဆိုတော့ तू ကဘုံမိုးတို့အတွက်တပတ်လောက်စောပြီးအိမ်ကိုအရင်ရောက်လာအဲ့ QT ကိုမွေးမဲ့ညီမလေးကဘိုးဆန်ဆန်လေးပေးမယ်ဆိုတော့ QT ကိုပေးလိုက်တယ်ဘုံဘုံရဲ့ဘုံမိုးရဲ့မောင်လေးရဲ့ကိုကြာဘာနာမည်ပေးရင်ကောင်းမလဲဆိုစဉ်းစားလိုက်တော့ဘုံမိုးတို့ရောက်လာတာ April လာပြီဆိုတော့နွေရသည်နွေရသည်ဆိုတော့ Korea လို့စဉ်းစားကိုရီးယားလို့နွေရသည်ဟုတ်ဟုတ်အဲဘတ်ပုံရဲ့ပုံဘုံတလုံးနဲ့ပေးတာကွာနောက်ကြဟိုခွေးမလေးလည်းဖြစ်တယ်ဘုံလိုပဲခေါ်တာမကောင်းတော့ဘုံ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 လို့ခေါ်နေဘုံဘုံဖြစ်သွားဘုံဘုံရဲ့အဲဘုံဘုံရဲ့မောင်လေးနာမည်ကိုကြားတော့အင်းစီက white tin လို့ပေးလိုက်ပါ white tin အကြအကြ white tin ပါအကြအကြ white tin အဲတဆက်တည်းတွေးတာ white tin မှာသားလေးရှိလာလို့အင်းစီဆက်မွေးပြစ်မယ်ဆိုတော့အဲ့သားလေးနာမည်ကိုအကြအကြလို့အကြအကြဒါပေမဲ့ရဲဆက်ကမတန်တော့အော်အရေးအစစ်ပြင်းကိုရဆန်နေတော့ဒါပေမဲ့နာမည်က white tin သာပေးတာအဲ့ white tin ကအရန်ကြောက်တတ်တာဟောင်လဲမဟောင်အဲ့မှာလေအစီအအမဘုံဘုံဆိုတာပြောလို့တတိထားမြင်အရင်တော့ကလေခွေးလေးမွေးလို့ရှင်လေကိုရဲ့လေလူပြမြအားကြရနာမင်းသမီး celebrity နာမည်ကိုအိမ်ဝင်တဲ့ဆက်လေးဆုံးမလားမသိဘူးနော်ပြောချင်တယ်ပြချင်ပါလားအင်းစီကအိမ်မှာလို့မိမျိုးကအိမ်မှာပထမဆုံးမွေးပြတဲ့ခွေးလေးနာမည်ကရန်အောင်နဲ့အဲ့ရန်အောင်ကြီးကလေရန်အသက်ရှည်တာရှိတဘောလေးရမ်းကောင်းသူခန္ဓာကိုယ်ပေါ်လေးကြွက်ပြေးသွားရင်တော့သူကဘာမှမလုပ်ဘူးလို့ငုံငူကြီးကြည့်တမာရီကောင်းတာအင်းတမာရီကောင်းတာပေါ့နော်အသက်လည်းအရှိရှိရှိနေဝါလိုက်ရတယ်ပြီးတော့အဲရန်အောင်ကြီးပြီးသွားတော့နောက်ခွေးလေးကြတော့အဲအဖွားကပြောတာဟဲ့တဲ့ဒီခွေးလေးကကြည်ရဲနဲ့ပုံမှန်ဆိုခွေးလေးကြောင်နေရတဲ့အဲ့လိုခြေချောင်းလက်ချောင်းလိတာလေးချောင်းစီပဲပါတာတဲ့ဒီခွေးလေးရတဲ့ငါးချောင်းအပြည့်ပါတယ်သူ့ကိုနာမည်ပြန်ဆိုပြည့်စုံဆိုပြီးလိုက်တယ်တော်ပြလက်ပွားလို့မပေးတော့ကျေးဇူးတင်ပါတယ်ဒါမဲ့လေအဲ့လိုရန်အောင်လို့ပြေးလို့ကြာမို့အာမထူဆန်းဘူးသီလားဆိုတော့ငါနာမည်နဲ့ခွေးတောင်ရှိရယ်သီလားအဲ့လိုအတီတယောက်ရဲ့အမတီတယောက်အိမ်မှာသူတို့အိမ်မွေးထားတဲ့ခွေးနာမည်ရာစားတယ်အဲ့သူ live တင်တဲ့ခါကျရင်လေအဲ့လိုရင်တော့ live တင်ပါတင်တဲ့ခါကျရာစားဆိုတော့ငါပွဲမဲ့လို့ပေါ့တဲ့ငါနာမည်ငါကြည့်တာသူသိပါရယ်ပေါ့တဲ့မဲ့ဟုတ်မလားခွေးလေးခေါ်တာအဲ့လိုမျိုးလည်းရှိနိုင်တယ်နော်ဟိုကိုအမြင်ကတ်တဲ့လူရဲ့နာမည်ကိုကိုယ့်အိမ်ကခွေးနာမည်အဲ့ဒါရှိရယ်လေစကိုင်းတယ်မှာလေရှိရယ်လေနာနေတာလေနာနေတယ်လို့ခေါ်တာဒီရန်ကုန်ရောက်မှအဲ့လိုမျိုးရန်ကုန်ကအိမ်မှာအဲ့လိုမျိုးရှိရယ်မဲလုံးဆိုရယ်ခွေးလေးရဲ့အမေရှိရယ်ကွာအဲ့မဲလုံးရဲ့အမေနဲ့မယားကြမိုးယူဆန်မိုးယူဆန်တခါလေးကြတချို့ကပြက်သွားတယ်ရီစားဟောင်းနေမယ်ကိုယ့်ရဲ့အိမ်ဝင်းတိတ်ဆန်နေမယ်ပေးရတော့ဟုတ်တယ်အဲ့လိုရှိရယ် Mandalay FM Team Radio Near and Dear